နိုင်ငံတော်အဆင့်အောင်စရာစစ်စင်ရင်တဲ့အတူမြောက်ဝတီကိုစစ်ကူတက်လာတဲ့စစ်ကောင်စီတပ်တွေကို KNL PDF ပူးပေါင်းတပ်တွေကဂျာပြက်တိုက်ခတ်တာကြောင့်ဒေါနာတောင်ပေါ်ရေကုံအကျော်မှာတိုက်ပွဲပြင်းထန်နေပါတယ်။တိုက်ပွဲအခြေအနေနဲ့မြောက်ဝတီမျိုးလုံခြုံရေးဘယ်လိုရှိနေလဲဆိုတာကိုသိနိုင်ဖို့အတွက်သတင်းတောက်ကိုဖိုးစီကိုမင်းမြင့်ကြည့်ပါပါရှင်။ကိုဖိုးစီမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ဖိုးစီပါ။ဟုတ်ကဲ့ဒီအောင်စရာစစ်စင်ရင်တဲ့အတူတက်လာတဲ့စစ်ကူတွေနဲ့ဒီပူပေါင်းတက်တွေကြတိုက်ပွဲအခြေအနေဘယ်လိုရှိလဲ။ဟုတ်ကဲ့ဒီအောင်စရာစစ်ကြောင်းနဲ့ပတ်သက်ပြီးတော့လေမပြောမြင်ပါဒီမြောက်ဒီကော့ကရိတ်အဆက်လန်ကပိတ်ထားတာဟို6လကျော်သွားပါပြီ။အဲ့ဒီတော့ဒီမြောက်ဒီတက်ပွဲပြင်းထန်တဲ့အတွက်ကြောင့်ဒီအောင်စရာစစ်ကြောင်းကဟိုစစ်ကူလာတယ်ဗောလေစစ်ကူထိုးစစ်လာတယ်ထိုးစစ်လာတဲ့အပေါ်မှာကော့ကရိတ်ကနေပြီးတော့မြောက်ဒီရောက်စီရဲ့အတွက်ရဲ့ပေါင်းတော်တော်ကြာသွားပါပြီ။အဲ့ဒီအနေထားမှာကော့ကရိတ်ကနေပြီးတော့လေဒီဒေါနာတောင်အကျော်လေးမှာဗောလေဟိုတောတော့ရေတကွန်အကျော်လေးနဲ့ပြီးတော့တငိုင်းတော်ကြားမှာဟိုတောတဲ့မှာဗောလေဆက်လန်းတဲ့မှာတပ်ပွဲပြေးထန်နေတယ်အဲတပ်ပွဲပြေးထန်နေနေရမှာလဲဟိုထွက်ပြေးတဲ့စစ်ကောင်စီတတာတဲ့ဟိုအများကြီးရှိသလိုတေဆုံးမှုလည်းအများကြီးတွေ့ရှိရတယ်ဗောလေဟိုအဲ့ဒီထက်မှာလဲဒီကင်နူလက်အောက်ကကင်ကန်လေးနဲ့ပူပေါင်းတတ်တယ်လဲထိခိုက်တယ်ရသလိုတေဆုံးမှုလည်းရှိပါတယ်ဗျဟိုနောက်ခုကတော့လေဟိုဒိုးစစ်လာတဲ့စစ်ကောင်စီထဲမှာဗောလေဒီအမြင်မှန်ကိုမြင်သွားပြီးတော့ဒီအခြားဒီပြည်တဲ့တပ်ဖွဲ့နဲ့ပူးပေါင်းတာရှိသလိုခေနဲ့တပ်ဖွဲ့နဲ့လည်းပူးပေါင်းတာရှိပါတယ်ဗျအခုလက်ရှိမှာဆိုရင်ဗောလေဟိုပြည်တဲ့ဟိုတပ်ဖွဲ့ JW စစ်ကြောင်းဘူကျော်တက်ကနေပြီးတော့ဒီထွက်ပြေးလာမဲ့ဒီသူနဲ့ပူးပေါင်းခြင်းနဲ့ဒီစစ်ကောင်စီတတ်တာတွေဟိုကြိုးစုံကြောင်းလက်ခံနေကြောင်းပြောသွားပါတယ်ဗျဟုတ်ကဲ့ဒါတော့တိုက်ပွဲအခြေအနေပေါ့အခုလက်ရှိမြောက်ဝတီမြို့ရဲ့လုံခြုံရေးအခြေအနေကရောဘယ်သူတွေဆက်ပြီးတော့ထိန်းချုပ်ထားရလဲရှင်ဟုတ်ကဲ့မြောက်ဝတီမြို့ပြည်သူ့လုံခြုံအတွက်ပေါ့လေဒီကရင်လက်နက်ကိုင်တစ်ဖွဲ့ကနေပြီးတော့မြောက်ဝတီမြို့လုံခြုံရေးကိုဟိုအခုလက်ရှိမှာဆိုရင်ပို့ပြီးတော့တင်းကျလုံခြုံရေးယူထားပါတယ်မြောက်ဝတီမြို့ထဲမှာဖြစ်ပျက်တဲ့ဥပမာပေါ့လေဒီဒီရဲ့ပိုင်းမှာတရင်ထွက်နေတဲ့ဟို KPF တပ်ဖွဲ့တစ်ဖွဲ့ရှိတယ်အဲ့ဒီခေပြတ်တပ်ဖွဲ့ဒီမျိုးတွေမှာဟိုလုံခြုံရေးယူဖို့အတွက်ပြည်သူစီမံငွေတောင်းတာဟိုကြားသိရတဲ့ဗျသတင်းထွက်ပေါ်တယ်မို့လေအဲ့ဒီသတင်းထွက်ပေါ်တဲ့အပေါ်မှာဒီမျိုးတွင်ထဲမှာကရင်လုံခြုံရေးတပ်ဖွဲ့တစ်ဖွဲ့ကနေပြီးတော့အဲ့ဒီအဖွဲ့ဒီတွစ်စီပါကထိရောက်စွာအရေးယူဖို့တောင်းဟိုပြောထားပါတယ်နောက်တစ်ခုကတော့ဒီရက်ပိုင်းမှာနာမည်ကြီးနေတဲ့ဒီ UND ကကိစ္စပေါ့လေဟိုငါးဆောင်ကနေတသိန်းထိနာမည်ကြီးနေတဲ့ဒီ UND ကိစ္စပေါ့လေအဲ့ဒီ UND ကိစ္စကိုလည်းကိလေနဲ့ကိုင်တပ်ဖွဲ့တစ်ဖွဲ့ကနေပြီးတော့လဝကယုံကိုအကြောင်းကြားတာရှိပါတယ်။ဥပမာဒီ UND ကဒီစေနုံအတိုင်း9000ပေါ့။9000အတိုင်းယူပါ။အကယ်၍သာဒီ9000တသိန်းထိယူမယ်ဆိုရင်ပေါ့လေ။လောက်ကျော်ရင်းယူထားတဲ့တပ်ဖွဲ့ဒီဒီလဝကမြောက်ဒီလဝကကိုထိရောက်စွာရေးဖို့ရှိသလိုရေးစီမှာလည်းဒီလဝကရဲ့ဝန်ထမ်းတွေပေါ့လေ။ဟောအပြောင်းအလဲလုပ်မယ်လို့ပြောတယ်။ဒီရဲ့ပိုင်းပေါ့ပေါ့လေ။မြောက်ဝတီအနေနဲ့ဟိုလုံခြုံရေးယူထားတဲ့ဒီကိန်းလက်နက်ကိုင်တပ်ဖွဲ့တစ်ဖွဲ့နဲ့အခြားလူအိုက်လူအသလိုလက်နက်ကိုင်ကိန်းလက်နက်ကိုင်လေးဘွဲ့ရှိတယ်လူအိုက်လူအသလိုလက်နက်ကိုင်လေးဘွဲ့ကနေပြီးတော့မြောက်ဝတီမြို့ကိုလုံခြုံယူထားလျက်ရှိတယ်ဒီ10ရက်ကျော်ကျော်လေးတော့စီးသွားပြီမြောက်ဝတီမြို့တွင်းထဲမှာဟိုတပ်ဖွဲ့အတမ်းမကြားပေမဲ့ဒီစစ်ကောင်စီဘက်ကဟိုစားဟိုရဟကြီးနဲ့ဒီဝိုင်စနစ်ပေါ့ဝိုင်စနစ်ကနေပြီးတော့ဟိုဘုံလာချတာစီတယ်ဒါပေမဲ့မြို့ထဲမှာမချပဲနဲ့မြို့ပြန်มาတော့ချတယ်ပေါ့လေဟုတ်ကဲ့ပါကိုဖိုးစီရှင်ကျေးဇူးတင်ပါတယ်ဒါကတော့ဒီအောင်စရာစစ်စင်ရင်တဲ့အတူစစ်ကူလာနေတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်တွေကြားမှာတိုက်ပွဲအခြေအနေတွေနဲ့မြောက်ရီမြို့အခြေအနေတွေကိုသိနိုင်ဖို့အတွက်မေးမြန်းပေးခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်